ခရိယန်အသက်တာဆိုတာအိမ်ပြန်ခရီးလမ်းမှာအေးသောလိုအမွေခံဆိုးလေးတွေမဖြစ်ဖို့ရန်လိုအပ်တာဖြစ်ပါတယ်ခရိယန်အသက်တာဆိုတာအိမ်ပြန်ခရီးလမ်းမှာလောကဧည့်သည်ဖြစ်လင်ကစားကောင်းကင်အိမ်တော်မှာပိုင်ရှင်များကဲ့သို့ရောက်ရှိဖို့ရန်ဖြစ်ပါတယ်ခရိယန်အသက်တာဆိုတာသေချာတဲ့ကောင်းကင်အပနဲ့ပြန်တွေ့ဖို့ရှိကိုရှိနေတယ်ဆိုတာကိုစင်ချင်းနားလည်ဖို့ရန်လိုအပ်တာဖြစ်တယ်ကျွန်တော်ဆုံးဖြတ်เสียဘာတွေရှိမလဲကောင်းကင်အဖနဲ့ပြန်တွေ့ရင်အိမ်ပြန်ခရီးလာနိုင်မလားအစင်သင့်ရှိနိုင်မလားယနေ့ပဲကျွန်တော်ပြင်ဆင်ဆုံးဖြတ်ဖို့ဖြစ်တယ်ကောင်းကင်အဖနဲ့ပြန်တွေ့မယ်ဆိုရင်ကောင်းကြီးမင်္ဂလာလားဒါမှမဟုတ်ရင်အရှုံးကြီးတက်တက်နဲ့တွေ့ရမလားကောင်းကင်အဖနဲ့ကျွန်တော်ပြန်တွေ့ရင်ထာဝရမင်္ဂလာလားဒါမှမဟုတ်ရင်ထာဝရအမင်္ဂလာပျက်စီးခြင်းလားဒါကျွန်တော်တို့ပြန်ပြင်လို့မရတော့တဲ့အိမ်ပြန်ခရီးလမ်းရဲ့နေ့ရက်ကာလရောက်လာမှာဖြစ်တယ်ခရစ်တော်ကတို့အားလုံးရဲ့အိမ်ပြန်ခရီးအတွက်အလွန်သေးချာကြောင်းငါအဖအိမ်တော်မှာနေစရာအခန်းအများကြီးရှိတယ်ငါသည်လမ်းခရီးဖြစ်တယ်တမန်တရားဖြစ်တယ်အသက်ဖြစ်တယ်ဆိုတာကျွန်တော်တို့အားလုံးအတွက်ဘယ်ခရီးလမ်းကိုဘယ်အိမ်ကိုဘယ်လိုပြန်ရမယ်ဆိုတာယေရှုခရစ်တော်ဘုရားရဲ့အသက်တာအပြင်ကျွန်တော်တို့ကိုတုံတင်လမ်းပြထားပြီးသားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့လောကတည်ကခဏတာအသက်တာဖြစ်တော်လဲပဲဤအိမ်ပြန်ခရီးလမ်းမှာစိတ်ချတဲ့အသက်တာများအောင်မြင်တဲ့အသက်တာများအသီးသီးဖြစ်ဖို့ရန်ဒီကနေ့ထိုကဲ့သို့ယေရှုခရစ်တော်ဖျားနဲ့အတူခြေလမ်းတိုင်းမှာအရာရာတိုင်းမှာအိမ်ပြန်ခရီးလေးလှပဖို့ရန်စင်ကျင်ဆက်ကအသက်ရှင်သွားကြပါစို့လို့အိမ်ပြန်ခရီးလေးလှဖို့ရန်ဒီတရားဓမ္မဒေသနာနဲ့တိုက်တွန်းအားပေးလို့ခြင်းဖြစ်ပါတယ်အားလုံးအပေါ်မှာလည်းဖျားရှင်အထူးကောင်းချီးချပေးပါစေ